နီးပြူဟာအဆင့်9ညှိနှိုင်းခြင်းနည်းလမ်းများပစ္စမမြောက်ပြူဟာကညှိနှိုင်းခြင်းနည်းလမ်းများဖြစ်ပါတယ်ဝယ်ယူသူကကိုယ့်အိမ်ခြံမြေကိုကြိုက်လို့တကယ်ဝယ်ဖို့ကိုယ့်ကိုဈေးလျှော့ခိုင်းတဲ့အခါဈေးနှုန်းညှိနှိုင်းလာတဲ့အခါဘယ်လိုညှိနှိုင်းရမလဲအစရှိတဲ့အချက်တွေကိုဖော်ပြပေးသွားပါမယ်နံပါတ်1ကြိုတင်ပြင်ဆင်ပါကိုဘယ်လောက်ထိဈေးလျှော့နိုင်မလဲဘယ်ချက်တွေကိုအစားထိုးပြီးဒီဈေးအတိုင်းပဲဆက်ထားမလဲဆိုတာတွေကိုကြိုတင်ပြင်ဆင်ပြီးထားဖို့လိုအပ်ပါတယ်ခုနကဖော်ပြပေးခဲ့သလိုဈေးကွက်ပေါက်ဈေးထက်9%ကနေ10%ကြားမှာဈေးတင်ထားမလားဘယ်လိုလုပ်မလဲဆိုတဲ့နည်းလမ်းတွေကိုကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါတယ်နံပါတ်2အခြားအယောင်းအခြေအနေများကိုဖော်ပြပါဒါကဘာကိုပြောချင်တာလဲဆိုတော့အခြားစိတ်ဝင်စားတဲ့သူရှိကြောင်းကိုပြောဆိုဖို့ဖြစ်ပါတယ်ဘယ်နှယောက်တော့လာကြည့်ပြီးဈေးဘယ်လောက်နဲ့ဆိုင်ထားတယ်လဲဆိုတာကိုနှိုင်းရှင်ဖော်ပြတတ်ဖို့လိုအပ်ပါတယ်ဒီနေရာမှာလိမ်လည်ပြောဆိုဖို့မလိုပါဘူးတကယ်အမှန်တကယ်ရှိတဲ့အချက်တွေကိုပြောဆိုပြသရပါမယ်နံပါတ်3အစားထိုးအဆိုပြုချက်များကိုပေးပါအစားထိုးချက်များဆိုတာကိုဥပမာပြောရရင်ဈေးလျှော့မဲ့စာပစ္စည်းအဟောင်းများထည့်ပေးခြင်းပြင်ဆင်ဈေးများစိုက်ပေးခြင်းအစရှိတဲ့အစားထိုးချက်များနဲ့တိုင်ပင်ညှိနှိုင်းဆောင်ရွက်နိုင်ပါတယ်နံပါတ်4အဆုံးသတ်ညှိနှိုင်းမှုကိုတတ်မှတ်ပါကိုကဘယ်ဈေးနောက်ဆုံးထားပြီးရောင်းချနိုင်မလဲဆိုတာကြိုတင်တွေးတောထားပါဒီဈေးထက်တော့ထပ်မလျှော့နိုင်ဘူးဒါနောက်ဆုံးဈေးပဲဆိုတာကိုတတ်မှတ်ထားဖို့လိုအပ်ပါတယ်ဈေးနှုန်းညှိနှိုင်းခြင်းပြုလုပ်ရမှာအရေးကြီးဆုံးအချက်ကစိတ်ရှည်ခြင်းပါစိတ်မရှိဘဲဈေးလျှော့ပေးခြင်းမပြုလုပ်ဘဲနဲ့စိတ်ရှည်လက်ရှည်ထားပြီးအချိန်ပေးညှိနှိုင်းဆောင်ရွက်ဖို့အရေးကြီးပါတယ်